စသိမ့်မိုင်ကဲ့ရဲ့ပြင်ကန်းဆက်ရှိမြေမာသောတစ်ပင်ကြီးမှပြာချနေသောအကိုင်းခတ်များသည်ရေပြင်ပေါ်သို့အရိပ်ကျနေသည်ထိုအကိုင်းခတ်ကြားမှလှမ်းမြင်နေရသောကန်းဆက်တွင်ရက်တန့်ထားသောလေငယ်များသည်ရေတဝက်မြေတဝက်ပေါ်တွင်ရှိသည်လေဦးများသည်ကမ်းခြေပေါ်သို့မေးတင်ထားသောလှပြူပြူများနှင့်သိမ်မွေးသောနေရာတွင်တော့ပြကန်းဆောင်းငယ်သည်စီးစာရောင်အောက်တွင်အလှနှင့်အရင်ပေါင်းကချက်တရေရှိစွာတည်ရှိနေသည်အဆောက်ဦးရှိကြောက်ခင်းလန်းလေးအဆုံးတွင်ကန်ဆက်ကိုရောက်သောတံတားငယ်လေးရှိသည်ရေပြင်ထဲထိရောက်အောင်ထိုးပေါက်ထားသောထိုတံတားငယ်ပေါ်တွင်စောင်းကုတ်ကိုနှင့်ကလေးနှစ်ယောက်ဆန်းကိုဤလက်ထဲတွင်ကြောက်ခဲငယ်သုံးလုံးရှိနေပြီးထိုကြောက်ခဲလေးများကိုစက်ဝိုင်းပုံဖြစ်သည့်အထိအောက်မကျစေဘဲပတ်ချာလက်ဖမ်းလိုက်ပစ်လိုက်လုံနေခြင်းပင်ကလေးငယ်များသည်ဗစက်များဝိုင်းဟကအံ့ဩတကြီးကြည့်နေသည်ကြောင်စိမ့်အင်ကြီးလေးများနှင့်ဖြစ်ကပားပြင်ပေါ်မှတနက်ကားပကွက်များသည်အစွန်းအစသာကြံတော့သည်စီလိန်သားသောစပင်များမှဖုံများပေနေသည်ပြာကန်းမစာအုပ်များကိုလာရောက်ဖတ်ရှုကြသောဒေသခံကလေးငယ်နှစ်ယောက်ဖြစ်သည်ပြာကန်းစာကြည့်လိုက်လေသည်သူတရတစာအုပ်များပတ်ဝန်းကျင်ထိမ့်သိရေးဆိုင်ရာကလေးရုပ်ပြများနှင့်ဝေစာလာခဲ့ပြီးကမ္ဘာပတ်ဝန်းကျင်ထိမ့်သိရေးနှင့်ကမ္ဘာတော်ရိုင်းတရိတ်ဆန်နှင့်အစရှိသည့်အထိမ့်မဲ့နေများအတွက်ပကြီးပြိုင်ပွဲများကျင်းပနေကြပြီးပညာပေးပကြီးများရုပ်ပုံဆွဲခြင်းများနှင့်အတူအပျော်နှင့်အလှတွဲဖက်လို့နေကြပြီးကလေးငယ်များသည်ပြကန်းဖိတ်ချင်ရောက်ပြီးဖြစ်တော်လဲသူတို့အနစ်ချိုက်ဆုံးပြကွက်ကိုမမြင်ရမချင်းမပြန်နိုင်ကြမိနစ်ပိုင်းအကြာမှာကြောက်တုံးငယ်များပတ်ချလဲနေသည်ကိုဆောင်းကိုရက်လိုက်သည်မြေပြင်ပေါ်မကြအောင်တလုံးချင်းတလုံးချင်းဟန်ပါပါဖမ်းတော့ကလေးငယ်များထံမှရီမောတန်များထွက်လာသည်လက်ခုပ်တန်များကြားရသည်ကြောက်ခဲသုံးခုကိုကမ်းပေးလိုက်တော့ပျော်သွားကြသည်တန်ပန်ကြောက်ခဲများပင်ဖြစ်တော်လဲမော်ဆရာလက်ကြောင့်တန်မိုးရှိခဲ့ပြီအချင်းချင်းဂုံယူပြတရင်ကြောက်ခင်းလန်းအတိုင်းပြေးထွက်သွားကြသည်ကြောက်ခင်းလန်းမေးတွင်ကဲရည်ပြင်းနှင့်ဆက်ဆက်နေသောရှေမျောမျောရေကန်ငယ်လေးတဲတွင်ကြာပန်းများလှိုင်းလှိုင်းပွင့်နေသည်တိရိတ်ကောင်းငင်ရိတ်သည်ကြာပန်းကြောက်ရက်များကြားရှိရေကန်ပြင်တွင်ရောင်ပြန်ဟက်လွတ်နေသည်ပစင်းငယ်လေးတစ်ကောင်သည်အသေးပုံကြာရွက်ပေါ်တွင်နားနေရာမှထပြန်သွားသည်ဝစ်ဆင်ထားသောလက်ဖက်ကျိုးငယ်ကိုစောင်းကိုလက်ပြားနှင့်ထိကိုင်မိသည်မိမိနှလုံးသားကိုထွေးပွေထားသလိုပင်ချီနှောင်ပေးခဲ့သူ၏လက်ချောင်းများ၏အတွေ့ကိုမမေ့သေးပါအလွမ်းသည်ရင်ခွေမှအသစ်တစ်ဖန်နိုးထရပြန်သည်သို့သောငွေကြိုးလက်ပတ်လေးသည်ခဲရခန့်အောင်လွမ်းနေချိန်တိုင်းမှာချစ်ရသူကိုစားနှွေးထွေးမှုကိုပေးနေစေပါအခက်ခဲမျိုးစုံနှင့်ကြုံရတိုင်းမှာပစင်းကောင်လေးခွန်အားကိုတရေရသည်လွတ်လပ်မှုငြိမ်းချမ်းရေးအမှန်တရားတဲ့ဒီစကားတွေကိုသူတသက်လုံးမေ့နိုင်မှာမဟုတ်တော့တနည်းဆိုတော့အချိန်တို့ဒီကုံဆုံးခဲ့ပြီးချစ်သူဒီလည်းဒေါက်တာဘွဲကိုထိုက်ထိုက်တန်တန်ရရှိပြီးတိတ်မဝေးသောအရှိတောင်အာရှမှာတစ်တော့ထိမ့်သိမ်းရေးလုပ်ငန်းများလုပ်ကိုင်နေခဲ့ပြီးချစ်ချင်းမလျော့အဆက်အသွယ်မပြတ်ခဲ့သလိုအလွမ်းများနဲ့စောင်းကိုနေသားကြခဲ့ပြီးအလုတ်သေးသူအာယုံရောက်ချိန်အရာရာကိုခိတ္တခဏမေ့နိုင်သည်ရင်းနှင်းတနေရာမှလစ်ဟာမှုကိုလည်းမေးဖြောင်းလို့ရသည်သို့တော့အလွမ်းများသည်အချိန်တန်လင်ဖူးပွင့်လာသည့်ຫນွေဦးမှပန်းပွင့်များလိုမြေပြင်အောက်မှခိုပုံးနေတော်လဲရှိနေစေရှိနေမြဲပင်တိုက်ဆိုင်နိုင်တရိယသည်ဟုမပြောနိုင်မတိုက်ဆိုင်လင်နောင်တတိတတန့်တွေးမိကဒီလွမ်းများကိုပင်တမျက်တနိုးသိမ့်စီပွေဖတ်ထားသည်ကကခေါ်တန်ကြောင့်ကဲရီပြင်ကိုငေးကြည့်နေရမှနောက်လှည့်ကြည့်သည်ပြေရောက်ပြီလားညီအခုနကပဲမေမေရောမောလို့ဆိုပြီးနားနေတယ်ညမြင့်စုဖရာရောက်ခဲ့လားရောက်တယ်လေမေမေပြဖရာပူပြီးတော့မပြန်ကျင်ဦးလုံနေလို့အတင်းပြန်ခေါ်ရတယ်ညမြင့်စုဖရာတို့ရောက်ရင်ကန်းဆက်နားတွင်လှည့်ရက်ကခြေလင်းတက်ကြရသည်သိမ့်မမြင့်သောတောင်ကုန်းလေးဖြစ်တော်လဲထိုနေရာမှကဲရီပြင်ရှုခင်းသည်ကြည်မဝအောင်လှသည်မည်သည့်နေရာမည်သည့်အရက်မှမဆိုရေနကားတို့ဆံပြော်ရာအင်းတော်ကြီးကံကြီးအလှသည်ပြူစားနိုင်စွမ်းအပြေကနူးလေစီးကျင်တဲ့ကိုကိုရမမဖြူကိုပြောပေးပါအောင်မိုးညင်ညီသည်ခေါင်းလျှော့ပြီးစားသပင်ရေဆူများနှင့်ဖြစ်သည်အင်းတော်ဤကံတို့မိခင်နှင့်အတူစတုဒ္ဓအကျိန်အလဲရောက်နေခြင်းပင်
အင်းတော်ဤဒေတာကိုမခွဲချင်သူများတဲ့တွင်မုန်းကြီးတယောက်ထပ်တိုးလာခဲ့ပြီ။မနေ့ကငါလိုက်ပို့ပေးမယ်။ဟွန်းနေပါစေ။မင်းကအလုံများတယ်။ဖြူလဲအလုံများတယ်။ဒါပေမဲ့ငါအတွက်ဆိုရင်အချိန်ပေးနိုင်ပါတယ်တဲ့။အဲ့ဒါဖြူပြောတာမဟုတ်ဘူးမင်းပြောတာ။ပြုံးလိုက်ရင်ညီဖြစ်သူဤပခုံးကိုတိုင်းဖက်ကခေါင်းမစပင်များကိုဆွဲဖွာသည်။သူတို့နှစ်ယောက်ကြားမှကတိအတိုင်းယခုချိန်မှာမုန်းကြီးနှင်းဖြူကြားဆောင်းကိုဝင်မပါတော့။သို့သောဖြူဆိုသည့်မိန်းကလေးကိုဆွဲလန်းမိသည့်ညီဖြစ်သူသည်အတော်ပင်ကြိုးစားရလိမ့်မည်မင်းတို့ချိန်နေဘလို့လဲမမဖြူကရေပဲနှကောင်တော့တွဲပြီးကြည့်လို့ရပြီပြောတာပဲမျက်နှာမဲမဲနဲ့ဖြည့်နေသည့်ညီဖြစ်သူကိုတနာချင်းနဲ့ပြုံရသည်နှင်းဖြူရင်းနဲ့စောင်းကုတ်ကိုကြောင့်ဒီကောင်လေးလဲပင်ပန်းနေပြီမိုးညီလေးသည်စောင်းကိုကြီးဖြစ်တည်မှုကိုလက်ခံတော်လဲပြန်ပြီးပြောင်းလဲလာအောင်မည်လားဟုမျှော်လင့်နေသေးသည်မိမလလေးတွေပုံပို့သည်ဆွဲဆောင်မှုအပြည့်အမျိုးသမီးလေးတွေမြင်လင်ကိုကိုလာကြီးဟုခေါ်ပြတတ်သေးသည်ယာနှုံးပြည့်လက်ခံမှုဆိုတာခက်ခဲလိမ့်မည်ဖြစ်သောကြောင့်အခုချိန်မှာမိမိကသာညီဖြစ်သူကိုနားလဲပေးနိုင်မှုစူးစမ်းဖြစ်သည်ကိုကိုငါမင်းကိုမေးချင်နေတာပြောမင်းပြောနေလားဟင်မင်းပုံစံကအရင်တစ်ခေါက်ငါတို့လာတော့ကနဲ့မတူဟုတ်လားအပြုံးနှင်းပြေတော့မိုးညီမကြည်လဲသလိုဆူဆူဆိုင်ဆိုင်ကြည်သည်စောင်းကုတ်ကိုနှကမ်းများကိုဖိကိုက်သည်ထိမရတော့အပြုံးများကိုဖုံးထားဖို့ဆိုတာမလွယ်မင်းပျော်နေရဲ့မိကောမဟုတ်တော့အတီးပြုတ်ချက်မျိုးဖြစ်သည်ညင်းမို့မစူးစမ်းကျင်သလိုညင်းစရာလည်းမလိုအပ်ပါတော့ကြောင့်အပြေစကားမဆိုပြေဘာဖြစ်လို့လဲမင်းလူကြီးစီကအိမေးရလို့လားမိုးညီသည်သူ့ချစ်သူအကြောင်းကိုအားလုံးအလုံးစုံမဟုတ်တော့လဲတပိုင်းတစတည်ထားသည်သူတို့နှစ်ယောက်အဆက်အသွယ်မပြတ်တာကိုပါတည်သည်မနှက်ကထင်သားပဲဘာပြောလဲအာငါမေးထားတာတွေကိုဖြေတာလေအခုအစ်စ်ထက်လုံးမဲ့ထိမ့်သိရေးနေနေမင်းလုံးကိစ္စရီလားမရှင်းနဲ့နားကြီးရယ်မင်းတို့သူဘာပြောလို့ဒီလောက်ပျော်နေတာလဲပဲငါသိချင်တာတကယ်တော့အီးမေးသည်အတော်ပင်ရှည်သည်အားလုံးနှီးပါသည်အလုံးချောင်းများသာဖြစ်သည်နောက်ဆုံးစာတစ်ကြောင်းသာကိုရေးကိုရာကိစ္စနဲ့သက်ဆိုင်သည်ဒီထက်ပိုပြီးအတိအကျပြောရမည်ဆိုရင် PS ဆိုသည့်စာကျွင်းခန္ဓာသည့်စာတစ်ကြောင်းသာချင်းရသူဤထုံးစံမင်းကိုရေးကိုရာနဲ့အလုတ်ကိစ္စခွဲထားပါဟုစောင်းကုန်မပြောရဲမဟုတ်လင်စာတစ်ကြောင်းသာပါသည့်မေးကိုပို့မည်သူဒီ哦နောက်လာဆိုရင်အစိုးရနဲ့လက်တွဲလုပ်မဲ့နိုင်ငံတကာအဖွဲ့အစည်းတစ်ခုရောက်လာလိမ့်မယ်ဘာကိစ္စလဲရန်စာရေဝိဒေတာထိမ့်သိမ့်ရေးနဲ့ဆိုင်တာတွေလေနှိရှိစီမံကိန်း project တခုပဲမင်းပြောနေတာအဲ့ဒါကြောင့်လားဒါပေါ့မိုးကောင်းကင်ရှိရာခေါင်းကုန်မော့ရင်ကြည်နူးစွာပြုံသည်လက်နှစ်ဖက်ကိုနောက်ပြစ်ထားရင်မျက်လုံးများမိတ်ကဖြတ်တန်းထိုက်ခိုက်နေသောကံလီပြင်ကိုနှစ်သက်စွာခံယူသည်ဘဲဘဲရင်ုံမှနှလုံးသားသည်ပျော်ရွှင်မှုကြောင့်ကြည်နူးစွာရီမောနေသလိုအောက်ဆုံးသားမှာစာကျွင်းခန်ကရေးခဲ့သည့်စာကြောင်းလေးကိုမျက်လုံးထဲမှမြင်ရောက်နေသည်တိတ်ချရတဲ့စင်ုံကြီးစီကိုပြန်လာပြီအလုတ်ကိစ္စများသာပါဝင်သည့်ရှေလာလာသောအီးမေးလ်ထဲမှဒီစာကြောင်းတုံးလေးကိုတော့မိမိအတွက်သာဟုစောင်းကိုတတ်တတ်မတ်မတ်ခံယူထားသည်စည်းစာချိန်ဖြစ်သောကြောင့်တိမ်ဆိုင်များသည့်ရွှေရောင်တန်းကလှနေသည်။ကွာဝေးသောတဖက်ကန်းချီတောင်တန်းများစီမှာတော့ပန်းရောင်အသွင်ပြောင်းနေပြီ။ကဲရီဆက်မှတစ်ပင်ကြီးတစ်ကိုင်းမော်နားခိုနေသောငှက်ငယ်တကားပန်းရောင်နှုတ်သည်တသေးလေးနှင့်ချစ်စရာနက်ပြရောင်အပွေးတောင်များပိုင်ရှင်အာမွန်သိန်းငှက်လေးပင်သူတို့လေးတွေပြန်လာကြပြီ။ဆောင်းခုံငှက်လေးကိုလှမ်းကြည့်ကကြည်နူးစွာပြုံးမိသည်ကံကြီးရှိနေတဲ့၍စောင်းဝင်ချိန်တိုင်းမှာဒီနေရာဒီဒေတာကိုသူတို့လေးတွေအမြဲပြန်လာကြအောင်မည်ထို့တူစောင်းရင်ကွင်းတွင်ခိုလုံနားစီခြင်းသည့်စောင်းကုန်ငယ်လေးတကောင်ဤပြန်လာခြင်းသည်တိတ်မလို့တော့ပါငှက်ငယ်လေးများမြူးထူးပျော်ရွှင်လျက်ဂိုင်းချင်းဆက်အပင်ချင်းရှက်မြည်တစ်ပင်ကြီးများကြီးထွားရှင်တန်ကပဲမျိုးစုံတို့ဝေစာဖူးပွင့်ရင်တောတောင်ရေမြေတာယာအေးချမ်းစွာအစင်ထောင်ရတည်ရှိနိုင်ပါစေအကျဉ်နာမွန်9ရက်4လ2020 18:06
နားဆင်ခဲ့ရတဲ့စာအုပ်ကတော့စာရေးဆရာမအကျဉ်းအမောင်ရေးသားထားပြီးငါတို့စာပေစာအုပ်တိုင်းမှာထုတ်ဝေတဲ့တောင်တော်ရဲ့တာဝတ္ထုရှိကိုအတန်တွက်စာအုပ်အဖြစ်ကျမရွှေပြည်ကဖတ်ပြပေးခဲ့တာပဲဖြစ်ပါတယ်။နားဆင်သူပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။